အပိုင်နေအခန့်လေးဖလော်ရစ်ကိုရောက်တော့မြို့ကိုဖျက်ဆီးနေတဲ့အာနိုမြကန်းဖူးမခီးရတီတိုးဝေးဆင်ကြတယ်။လမ်းတွင်ကဘာလောက်ကြာသည်ဟုကျွန်တော်ထင်နေခဲ့တယ်။ကျွန်တော်တို့ကလုံးဖုံးအလိမ့်လိမ့်နဲ့မြောင်းရုပ်ဖြစ်နေပါပြီ။လမ်းတွင်မင်းနေတဲ့အပြိုင်ကျွန်တော်ရင်ငက်လာခဲ့ပါ၏။ဖလော်ရစ်ရဲ့လှပတဲ့ရေကျော်တံတားများအုပ်တွင်စီးစင်းနေတဲ့စိမ့်ပြပြရေပင်ကိုတွေ့တော့မာတုခမြိုင်ပင်လယ်ခွေ့မှရေပင်ရောင်ကိုကျွန်တော်ပြန်သတိရနေပါတယ်တဲခွန်းရှိသွင်းချက်ပြီးဖလော်ရစ်ကိုကျွန်တော်ငေးကြည့်နေမိတယ်ထိုးစဉ်၄နိုင်ထိုးတန်ကြီးဟိန်းထွက်လာပါသည်တပြိုင်တည်းတွင်တမျိုးလုံးကြီးဖျားချောင်းများမှခေါလောင်းတန်နေတန်ပြိုင်ဆူညံတော်ပါသည်မကြခင်ကျွန်တော်ကိုအခန်းတစ်ခန်းထဲသို့လိုက်ပို့ကြတယ်ရေမိုးချုပ်ဝစ်စားလိုက်ပြီးတော့တိုက်ပွဲဝင်မှုအတင်ပြင်လိုက်ပါတယ်အခုဆိုင်ကိုအိတ်ထဲတွင်ထည့်ပြီးတော့ရင်တွေခုန်နေတယ်တဲခွန်းပေါ်မှဆင်းခဲ့ပြီးပန်းချံဘတ်တို့ထွက်ခဲ့၏ရထလုံးတစည်းသားပြီးမသေးမချာလှမ်းပြော်လိုက်တယ်ဆံကလတိဆိုင်ကိုသွားမယ်ယထာသမားကတခုခုပြန်ပြော်တယ်ကျွန်တော်တလုံးမှနားမလဲကျွန်တော်နားမလည်မှန်းသိတော့သူကကြာပွန်းတဲ့တနည်းအားကိုညွှန်ပြတယ်ဒီညာကိုသူသိတယ်ပေါ့ကျွန်တော်သူ့ရထားပေါ်လှမ်းတက်လိုက်ပါတယ်လူစီကားလာတဲ့လမ်းချင်းချင်းကလေးအတိုင်းမောင်းဝင်လာခဲ့တယ်တဖြည်းဖြည်းနဲ့လမ်းကလေးကမြင့်လာပြီးတောင်ငုံတွေကိုဖြတ်ကျော်သွားတယ်။စိတ်ငြိမ်ရက်ကွက်တစ်ခုစီတို့မြင်သာဦးတည်မောင်းနေနေ။ဝင်းတကာပိတ်ထားတဲ့အရာမအင်ကြီးဆောင်ရှိတွင်ယထာရလိုက်ပါတယ်။ဆံကလတိရိတ်တာဟုယထာသမားကပြော၏။ခရီးဆောင်ကိုကျွန်တော်ရောက်ပြီးကျွန်တော်ကယထာသမားကိုခနာဆောင်မှုအမူအရာပြပြီးဂေဝါမခေါလောင်းကိုဆွဲလို့လိုက်တယ်။အတွင်းမှာဘာတန်းမှမကြရ။ကျွန်တော်ခက်ချမ်းချမ်းထက်လို့တယ်။ခွေးအောင်တန်းကိုအရင်စကြာရည်ပြီးမှတကားဖွင့်နေတဲ့သူကလေးအုံငူတန်ကြာရပြီးမိမတယောက်ရဲ့အတန်ထွက်လာပါတယ်ခြေတန်ဒီတစ်ဆက်တည်းကြာရတယ်ဝင်းငါစီတို့လာနေတဲ့ခြေတန်များအတွေ့မှာမင်းတို့ဖြုတ်နေတဲ့သူတုတ်တုတ်ခိုင်ခိုင်တောသူမပုံနဲ့မိမကြီးတယောက်ထွက်လာတယ်ကျွန်တော်ကအသွင်းသို့လှမ်းကြည့်ပြီးမေးလိုက်တယ်စီညောအက်စ်လီဘယ်မှာလဲဆန်ဂလတီဆန်ကြီးကိုကျွန်တော်မြင်ကွင်းကြဲကြဲမြင်ရပြီးတယောက်ကတည်းပရင်းပေါက်ပြအားလုံးပိတ်ထားပြီးတိတ်ဆိတ်ငြိမ့်တတ်နေ၏အမျိုးသမီးကတကားကိုပြန်ပိတ်မိလို့တော့ကျွန်တော်ကအတင်းသွင်းဝင်လိုက်တယ်ထပ်မေးလိုက်စီညောအက်ရှ်လီကခုမှကျွန်တော်ကိုသူစေ့စေ့ကြည့်တယ်ဒီတော့မှအီဒရစ်ကလည်းစသနာပြစ်တယ်လို့ထွက်လာတော့၏အင်ကြီးကိုလက်ညှိုးထိုးကပြင်းမျက်စိမျက်နှာပြက်ပြဲပြီးတော့အင်ကြီးစီကိုလှည့်ပြီးလန့်အောင်ခေါ်တယ်သူ့ယောက်ျားဖျက်ရသူတော့လူတယောက်ပြေးထွက်လာတယ်သူပခုံးပေါ်တွင်ကလေးတယောက်နဲ့သူဝဲပုံစားပုံကအမျိုးသမီးထက်စားလင်တည်တည်တတ်တတ်ရှိတယ်မျက်လုံးများကရိုးသားပုံရှား၏သူကျွန်တော်ကိုစိုက်ကြည့်နေတယ်ပြီးတော့မျက်နှာပြက်သွားတယ်သူမိမကိုအီတလီစကားတခွန်းလမ်းပြောတယ်အမျိုးသမီးကကလေးကိုခေါ်ပြီးပြန်လှည့်သွား၏ကျွန်တော်အင်္ဂလိပ်စကားနည်းနည်းပြောရတဲ့စီညောကျွန်တော်ဘာကူညီပေးရမလဲပြောပါခင်ဗျာကျွန်တော်မစ္စတာအက်စ်လီကိုတွေ့ဖို့လာတာပါ။ तू နဲ့ तू စနီးဒီအိမ်မှာမရှိကြဘူးလား။ तू မျက်နှာပိုပြတ်သွားတယ်။အလွန်မင်းစိတ်လုံးရှားနေပုံဖြစ်တရေမျိုးချလိုက်တယ်။ခမားကမစ္စတာအက်စ်လီရဲ့တားလိုက်ရင်မဟုတ်ဘူး။ तू ညီပါ။ तू တို့အိမ်မှာမရှိကြဘူးလား။ तू စိတ်ပြက်လက်ပြက်ခေါရနေ။ဒါဆိုစင်ညောကအင်္ဂလန်ကလာခဲ့တာပေါ့နော်။ဒါကြောင့်စိတ်မကောင်းစရာတရင်ကိုမကြားသေးတာဖြစ်မယ်။အဖြစ်ကစိုးရတယ်ဗျာ။ကျွန်တော်ဘဲကစာပြောရမှန်းတော့မသိတော့ဘူးစီညောလွန်ခဲ့တဲ့သုံးဘက်ကစီညောရဲ့အကိုရုတ်ရက်ဆုံးသွားပါတယ်စိတ်မကောင်းလိုက်တာဗျာအာသုဘကိစ္စပြီးပြီချင်းမြို့သားကတော်လေးလည်းခྱི་ထွက်သွားတယ်တွားတာနှစ်ပတ်ရှိပြီဘယ်တော့ပြန်လာမယ်ဆိုတာကျွန်တော်တို့လည်းမသိပါဘူးပြန်မှလာပါဦးမလားမသိပါဘူးဗျာကျွန်တော်ကိုယ်ထဲမှာသွေးတွေစီးထွက်သွားသလိုခံစားလိုက်ရတယ်မျက်မှောက်ကျုပ်ပြီးတွေကြီးရန်နေပေတယ်အိမ်ဆောင်ကကျွန်တော်ကိုဝမ်းနဲ့ပလက်ငေးကြည့်နေတယ်။ခွေးချီတလုံးယူလာပေးပြီးထိုင်ခဲ့တယ်။ခဏလေးထိုင်ပါလားစီညောကျွန်တော်ရမ်းစိတ်မကောင်းဖြစ်ရပါတယ်ဗျာ။ကျွန်တော်ခေါင်းရိုက်လိုက်မိတယ်။စကားမူတခေါမှပြောမထွက်။စီညောအိမ်ထဲဝင်ပြီးစီညောအက်ရှ်လီဆုံးတဲ့အခန်းကိုကြည့်ချင်ကျွန်တော်ဖွင့်ပေးပါမယ်။သူခွာတို့စာရုပ်တရုပ်လိုကျွန်တော်လိုက်သွားမိတယ်။ခေါင်းထဲတွင်ဘာမှမရှိဘယ်သွားနေမှန်းကျွန်တော်မသိ။ခြေထောက်တွေကကဲဆွဲထားသလိုလေးလံနေအိမ်ဝင်လန်းတွင်ဆိုက်ဘရက်ထင်းချူပင်နေနဲ့စိတ်ညိုနေတယ်။အိမ်နားရောက်တော့ပရင်းပေါက်တွေကိုတရိထားမိတယ်။အိမ်ယာမတကယ်ကြီးတွေအားလုံးပိတ်ထား၏။
အင်းစင်ဝင်ရှိတွင်ယထာပတ်ထွက်သွားလို့ရတဲ့အဝိုင်းကြီးတစ်ခုရှိတယ်။မြက်စိမ့်စိမ့်နဲ့အဝိုင်းလွတ်တယောင်စိုက်ပရက်ပင်များကြားမှာပါကြောက်စရုပ်အမျိုးမျိုးမတ်တဲ့ရန်နေကြတယ်။သူကအေးအမအင်းကြီးတကမှကြီးကိုဖွင့်ပြီးကျွန်တော်ကိုဝင်စေပါနဲ့။အမျိုးသမီးနဲ့ကလေးပါလိုက်ဝင်နေပြီးတော့လေမြားနဲ့တယောက်ကတည်းပရင်ပေါကိုလိုက်ဖွင့်နေ။ရင်တဲ့နေတဲ့ခမ်းမဆောင်တဲ့သူအလင်းရောင်ထိ
မန်နေဂျာတွင်စေရေးပကြီးကားတွေအပြင်အခန်းထဲတွင်အလဲခိအငွေတက်များလွှမ်းမိုးနေ၏အခန်းချို့တွင်နေရာများကပြောင်းချောနေ၏အချို့တွင်ပကြီးကားများချိန်ထားတယ်အခန်းတစ်ခန်းကခံပါမောအခြားခန်းတွေနဲ့မတူဘဲမွန်းကြက်ကြက်ကြီးဖြစ်နေသလိုခံစားရ၏ထမင်းစပွဲအရှိကြီးတစ်လုံးရဲ့ပပလက်တွင်နောက်မီအဝိုင်းနဲ့ရှင်းအောင်ပုံစံကလက်ထိုင်းများချတာတယ်အိမ်ကြီးကအိုနေပေမဲ့တိတ်လှပါတယ်ခင်ဗျာအပြင်မှာနေပြင်းတဲ့အခါစီညော Ashley ဒီခန်းမှာထိုင်တတ်ပါတယ်ဟောဟိုးကလက်ထိုင်းမှာပေါ့နောက်မီမြင့်ကြီးနဲ့ကလက်ထိုင်းကြီးကိုသူကဂုံရံပြည့်ညွန်ပါပြီးပေါ်တယ်ကျွန်တော်အိမ်မက်မက်သလိုဖြစ်နေ ਈ ဘာမှတကယ်မဟုတ်သလိုဖြစ်နေ ਈ သူ့ကိုအငူသားငေးကြည့်နေမိတယ်စိတ်ကူးပြက်ပုံပေါ်ကြည့်တယ်မြင်အောင်ကြည့်တယ်အခုကိုဒီအိမ်ထဲတွင်ရှာများဒီခန်းထဲတွင်လည်းအကူမရှိလမ်းချောင်းတို့ကိုလွှဲကာဖြင့်ဒီခန်းထဲဝင်လာပြီးဒီကလထိုင်းတွင်ဝင်ထိုင်တဲ့ပုံကိုအာယုံပြု၍မရအိမ်ဆောင်လင်းမယားကတကားရီရှောက်ပွင့်နေတယ်အပြင်ဘက်မှပန်းချံကိုလမ်းမြရတယ်အလဲတွင်ရေပန်းတစ်ခုနဲ့နဘေးတွင်ကျင်းညူသူငယ်တော်ရုတ်တရုတ်လက်နှစ်ဖက်ဖြင့်ခရူသင်းကိုကင်ထားတယ်ရေပန်းရဲ့နောက်ကျောဘက်မှကြောက်တုံးများပေါ်တွင်အုတ်ဝေးစိမ့်လန်းကအရေးဖြားကျနေတဲ့ငူဝါပဲတပင်ရွှေရောင်ပန်းမင်းတွေကငိုက်ရွှမ်းယော်ရည်နေပြီမြက်ခဲမော်တွေပွင့်ပတ်တွေကကျွေနေ၏အမျိုးသမီးကခြံထဲဆင်းသွားပြီးပန်းကြံထောင်းမှလက်ကင်ကောက်တစ်ခုကိုလဲတယ်တငယ်တော်ရဲ့လက်ထက်ရှိခရူသင်းမှရေတွေပန်းထွက်လာတယ်သူ့ခြေတော့အောင်မှရေကန်ငယ်တဲ့ရေတွေဖြားဆင်းသွားပါ၏စီညော Ashley ဒီနေရာမှာနေတိုင်းထိုင်နေခင်ဗျအဲ့ဒီရေပန်းကိုအမြဲတမ်းကြည့်တယ်သူကယေရှုခင်ကိုတိတ်သဘောကြတယ်ဟောဟိုးအပင်ောက်မှာလဲတော့ထိုင်တတ်တယ်အကြာကြီးထိုင်နေရင်မြို့သားကတော်တွေကအပေါ်တက်ကနေအော်ခေါ်တတ်တယ်သူကအပေါ်တက်ဝဲနာစီကိုလက်ညှိုးထိုးပြီးပျော်နေတယ်တငယ်တော်ကြီးရဲ့လက်ထက်မှာဖျားကျနေတဲ့ရေကအရှိန်အပြင်းကြီးမဟုတ်ဘင်းရေကန်ထဲသို့မယံမနာဖြေးဖြေးတာတာကလေးပန်းထွက်နေခြင်းဖြစ်တယ်သူကဆက်ရှင်နေတယ်နှွေတုံးကသူတို့နှစ်ယောက်အဲ့ဒီမှာအမြဲထိုင်နေညသာစားပြီးရင်ဆေးလက်ပတ်ကြောင်းနဲ့ဖြော်တဲ့ရင်းနှီးချမ်းထိုင်တော့ကြတယ်အဲ့ဒါနေဆာဒူဝအလုပ်ပဲသူကစကားရပ်ပြီးကလထိုင်ကိုလက်နဲ့ပုံနေတယ်ကျွန်တော်စိတ်ထဲပုံ၍တင်ကြလာ၏ဗန်းကြံဒီတုတ်တန်တစားပြေလို့တိတ်ဆိတ်ငြိမ်သက်နေ၏အကန်းကားတွေမဖွင့်ငင်ကတိုင်းအပြင်တွင်လေငင်နေတယ်စီညော်ဆုံးသွားတဲ့ခန်းကိုကြည့်ကျင်သေးသလားဂေယုနာတန်ဖြစ်မိတယ်အခုဒီကျွန်တော်စိတ်ထဲတကယ်လို့လို့အိမ်မက်လို့လို့ဖြစ်နေစေအပေါ်ထက်တက်တဲ့လေကားကျဲကြီးအတိုင်းသူ့နောက်မှကျွန်တော်တက်လိုက်သွားတယ်အခန်းပေါင်းများစွာကိုဖျက်ချော်သွားတယ်အောက်ထပ်အခန်းများကိုထူးထူးခြားခြားပြင်ဆင်ထားခြင်းမရှိဘဲမြောက်ဘက်သို့မျက်နှာမူထားတဲ့အခန်းတစ်ခါမှာစိုက်ပရက်ပင်တန်းအနေနဲ့အပေါ်တက်တဲ့တွင်ရှိတယ်ပရိဘောဂဟူ၍များများဆဆမရှိခင်ကြီးတစ်ပါးရဲ့အခန်းလိုရိုးရိုးရှင်းရှင်းဖြစ်၏နေရာတစ်ဖက်တွင်တန်ကရင်တစ်လုံးရှိတယ်အဲ့ရနှစ်ဘက်တွင်ခန်းစီရှိတယ်ရေတကောင်ရှိတယ်အဝကျခရားတလုံးရှိပါတယ်မိလင်းဘောတွင်ပကြီးကားချို့ထောင်ထားတယ်နေရာမှာချိုင်နေသောလေးလောင်းကတ်ထက်တဲ့မေရောမိုင်းရုပ်ထုကလေးအဲ့ရကိုကျွန်တော်လှမ်းကြည့်လိုက်တယ်စောင်းနေကိုချင်းရင်တွင်တည်တည်တတ်တတ်ခေါက်တင်လာတယ်ခေါင်းရင်ဘက်တွင်အဆုတ်ချွတ်ထားတဲ့ခေါင်းနှလုံးဖြစ်သွားတာတိတ်မြန်တဲ့စီညောသူကခတ်တိုးတိုးပြောပါတယ်ဖြားပြီးတော့သူအရန်အားနေနေတယ်မဆုံးငင်တရပန်းကြံနဲ့ဆင်းထိုင်မှုရိုင်တို့ရိုင်တို့နဲ့တွားရတယ်မြို့သားကတော်တွေကအတင်းတားပေမဲ့မရဘူးနောက်ပိုင်းမှာဆရာဝန်တွေဝင်းကြီးထွက်ကြီးနဲ့ရှုပ်ရှက်ခန့်နေတာပဲစီညော်ရိနေဒီလည်းမြို့သားကတော်လေးဘက်ကဝိုင်းပြောပြတာပဲဒါပေမဲ့စီညော်အက်ရှ်လေးကဘသူစကားမှနားမထောင်ဘူးသောတာရန်ကြည့်တယ်အော်ဟေးစူဆဲတယ်ခလေးတယောက်လိုငြင်းချင်းလဲငြင်းနေပြန်ရောဒီလောက်အင်အားကြီးမားတဲ့လူတယောက်ဒီလိုဖြစ်သွားတာကျွန်တော်ပြည့်မယုံနိုင်အောင်ပဲတနာဖို့လေတိတ်ကောင်းနေဗျာတနေ့မနက်စောကြီးကျွန်တော်အခန်းကိုမျိုးစားကတော်လေးအော်ခေါ်တယ်မျက်နှာတစ်ခုလုံးဖျောင်းရုပ်လိုဖြူပွေနေတာပဲဟဲ့ကူစီပြီး
Miamalusan, tu tiro metine, maro, majaro utinabede, geno abilo, talibare, signor esli, earima lenide, miasile mabuenobu, adado shunide, davime, poma mobu, abionialem hobu, genoru, abilo siawin pinjabare, davime, signor esli, pian num la robu, kamia, patamaro, sagari pionidide, nama adago noia share, genogura, musangroligu, Piana, Kutumbi, Tilacini, Tuna Vri Jalaro, Geno Piana Giri, Tumanama, Totaji, Mashirobu, Piana Dorari, Pau Guemuli, Mashirobu, Pau Guemuli, Hola, Kamia Basurale, Tu a Pianwila Suye, Paula Dade, Janega, Janade, Naka Domalo, Geno Tincho, Eare, Puyabule, Elo Pien, Pioque Duayo, A Canema, Geno Miana Nubi, A Pien Twilade, Gusibi de Carpenido, Geno Majimana, Piolade, Ditain Labai Gini Jadra, Savuniga, Pamam Lobiula, Widnata, Basima, Bejaula, Tu Sawizawa, Pietore, Tesegliacamia, Signor Se Tavano, Tu Jogaga, Parele, Palaucia Canayatre, Geno Biodrubabe, Yodiaji Pielara, Chajin Pietora, Solaine Tune Madurobu, Tuha, Yogazaga, They Piozacone, Ludio Babia, Genoru, a bien piantua, lagajare, Quella go Piachobi, a name my banja cugu, Lanjilade, Guza tene piantare, banja, Lea Wadwe, Nizina, Delare, Nuzmanamiale, Shoparare, Banjanede, Yevaniga, Honia de cu, Dinia de cu, Banjango, Wayantare, Cypre Pemiane, Pana, Jalare, Wenlulu Neonjitwe, Banjane, Banjanema, Joyo, Giomia, Pulanide, Ain Songa, Biancaude, Genote, Musangroli, Pianaroma, Mobu, Tlau City Gaidenia, Yinazia Coneniago, Badu Piana Gimale, Signor, Signor Inerica, Piore, Angigo, Mamede, Tusgayajo, Geno Eama, Lanutru, Pietuare, Signor Inerisura, Badulebia, Geno Tulisa, Pimeli, Tuga, Englisa, Congo Pionine, Emago, Piacholade, Tuga, Prem Baudi, Pian Pei, Tulo Biro, Genoa Tugu, Momu Pilade, Tumemana Kliga, Nabima, Yajinei, Mr. Ashligu, Kamiak Yurisai Pusura, Jesu de Marabia, Tu Mei, Lela Biane, Geno, Ayan Semgon Piavare, Signor, Data, Tu Piesirigo, Saudi, Saya Saranili, Tu Ono Chodabu Yare, Mema Balebi, Shade Danine, Mire, Awisario Saudiba, တဲ့တာနဲ့ထဲပြီးမျိုးစားကတော်လေးယူသွားတယ်ခင်ဗျာဘာမှချမ်းမထားခဲ့ဘူးလေတို့လိုမျိုးကိုကျွန်တော်အကဲခလာတယ်အယိုးကနေဖြစ်ပေါ်ရတယ်မစ္စတာအက်လီဘယ်သွားလဲဆိုတာခင်ဗျားတို့မသိဘူးပေါ့ဟုတ်လားမသိပါဘူးခင်ဗျာအတူပါပြီးနောက်တနေ့မှာဖလော်ရစ်ကထွက်သွားတဲ့ဆိုတာပဲသိပါတယ်သူ့ကိုဘယ်မှာမြုပ်တယ်ပရိုတက်စတန့်တုတ်တယ်မှာပါစီညောတခြားအင်္ဂလိပ်လူမျိုးတွေလည်းအဲဒီမှာတကြိုးပါတယ
ကျွန်တော်ပြန်လာခဲ့တဲ့ကိုတိတ်မမမီချက်ချင်းနေဝင်ပြီးမောင်းသွားတီကိုတိတ်မမမီ ကျွန်တော်ပြန်လာခဲ့ဒီကိုတိတ်မမမီချက်ချင်းနေဝင်ပြီးမောင်းသွားတီကိုသာမမီတော့တယ်ရထားကိုဖျားရှင်ကိုကြောင့်တစ်ခုရှိပန်းညာတွင်ရက်စီပြီးပတ်စံပေးကကိုကိုဘာမှမသိပဲတခြားလူတွေနဲ့တူကျောင်းထဲဝင်လိုက်ခဲ့တယ်လက်ထက်တွင်အကိုအုတ်တို့ကိုပိုင်လျက်အီယာမဝေးချောင်းကြီးထဲမှာလူထက်တွင်ကျွန်တော်ရောပြီးရက်နေမိတယ်အေးဆက်စွာလှပတဲ့မျိုးကြီးတွင်ကျွန်တော်ရဲ့ဆုံးရှုံးမှုကိုအခုမှစပြီးစူးစူးရှ
Jano Bware Ma, Tu Api Pai, Toka Tuali Bi. Emiare, Tu Apiongu, Jano Beroma Miami, Modobi. Jano Pakomo Tu, Tu Lati, Beroma Jola Tomi, Mobi. Tu Nale Pinexoni, Tu Kuanigu, Jano Beroma Kasaya Tomi, Mobi. Tu Kuelon Tuane Kangu, Jano Piazzare, Neandue, Mero Mari Pone, Akan. Akanidaga, Jano Gu, Rizonia, Pioni Trube. Tu Sono, Di Kanedwe,
तू वन्य शिमी मठे मा तू छेद तैमिने तू छेद महातुखा म्याना शवनी ले मी तू पाने तू छेद तितोने तांगो म्या बोधुले शवनी नाने तूने खो म्या रे छमेरे सिले शव छवनी नाने पिले भी दंगो चा निया निया म्योली फया चौने मा ठपी पंचम पदू सशौ खेरे तो बो कौने एक सौगा चनोगो सिंह रिनेरिये लेसा ये बिलाडे सागले गो प्या प्या भी हो मे टीमे ने नौसौ रिनेरिये एंगू चनो यो द्वारे असी गंडियोगा चनोगो पामा मे एने खो दे द्वारे अखन गंगो टका खो भी चनोगो तुम भी रे सब तलो नौमा क्लेटाइन दुए लुडिया उठाने दिगो टुयारे चनोटे अजय ने नई मे अतका ली जगह मेना खशी फ्यू फ्यो प्यो पायाऊ से मा मशी मेना बोगा माना ची मैं पों ते चेदी मशी हु ठेने मेलोने का तो पारे चनो गो मेनो टचे मेना पेतवारे तो दो चचे एनी प्यासे लाई सीनियर रेनरी वाला चनो ने मैं फिले असलीवा हो गए ठाइमा तू दंगा मा चो चो इसे से इंग्लिश गारे अतंदे प्यो ना पों चनो गुटीरो आऊं तोरे ठेने चनो फ्लोरे मा चाऊ नी रा खम्या मती भू मौला चनोगा तुगो मेदो मुख्य सैजी मिला हौदे खम्या यौनी मैं चनो मती भू तुगा सगलों ये भी खसासा प्योरे पादास गा खगे चाउने फिनाई मारे चनो संगा लदी जेता गो शौखे भी भाभी चनो गु तेरे खंगुले चीगे भी भाभी खुशी पीगा टोरो कुंजी या वारे तू तेजे शेम या वारे खम्या सी तो दे बोले तू ताई तो नहीं रे तू मेलोने गु चनो सैजी प्योरा छे फे खम्या फ्लोरे को जाओ पलाव चा भी ले दिने जने का बे हौला दिने याव सुरो खम्या मीरो ने मटू लाया उपो भेटू मिले आदूबा के सा भी रो नौदने मा ठो तुआ सु महोबू एरा एंगा ठो ला रा फ्लोरे का मठ देबू तू गोरी डिमा सिने दिला हे मशी रो बू तू ठो तुआ भी एंगो घा बू चनो गु अखे रे शाओ इले शाओ भी ले मैठे ने तू ली दंगा खपे पे तू गु बेमा सिले खम्या दी दिला मदीव तू प्योजा जी ठो द्वारा भा सी जे मा मशीबू तखू सौ भी साई प्यो मेरू रो प्यो द्वारे तू प्यो राठ तू पोती ठारी हु चनो योजी नीरे ठीक है नो ममा रुचे योपू ले मी ठेने खम्या नाले बा सिंह नरी चनो गो योड़िया सौना सुरे थ्रिया चनो द्वा कभा प्यदलो फे द्वारे बलो फे द्वारा ले भा जाओ ले भा जाओ चनो गो चौम जा रे शे ब्यावा तू हा चनो गो साजी ने सका सटे फे डागा ते मियालो ने ली चनो रो आलो आ पालो लो पाका मैं मदी फे कौने तू फ्यारा वो डलाओ जी अतानी शिला मेलो बदू मा मठे जाबू दिमा नैंगा जा रहा ने नुआरिजू फ्यारे जा रहा भे तू लो भे फ्या भी आने चंगे रटे गाँव यंग का लाडो म्यूजा ग्रोली एले मेजिस एसली का अयन सो ही ला रे ठाबी में खम्या गुआ टम्यू फिर आ रे चुनो सियाने गो मयों तेंगा फिर आ रे मेजिस अली गारो तदानु तदानु ने नियो न्यावा प्यूतु शारे खम्या से भूमाले तू अयान सोए नी रे मसोए में निमला आप्या सोए लो फ्लोरे को चनो लाई ला रापो चनो को सिगा सान सौ या रे चनो सही लाई मामा फिलों तो आगा मदी लोते मलोते सेंसा मनीरो सान सांगु तू सपोए बो तू ठू बिलाडे तू तेरी छाजा पड़े तू अमूया प्यौले तो चे मशी सान सांगु चनो पे प्याठू बीरे तू का मैं और लीना भी लौवा टीने सुआ सगा सुरे हौदे मेजिस असली का एलो साम्यू जे मा तई सोए ने नासो ने रे मा तू सही ममा नौ बुले तू अमूया रे तई ठू जा ला रे तई ले वो ला रे सऊ ने ले सोए सा प्यू ला भी मेजिस असली को त्री भी जा रे भागो त्री भी ला रे हो नौ ठे मा टकू फिर ने बिलो तुरु तानिया फिर ला रे अच्छे इनो भारू पो अजी मैंने अच्छे म्यू फिर मा तुरु सोए ला जा रे अच्छे सो वाला चनो नारे दें सुनिया द्वारे ने क्या दो तुरा मैंने बिला पठमा को भे अंके फिले अखु अखु ने भाओ ठी इडली कौगा माओ भालू मैं तो अमक सजी निया ला ले एरी चें जाओ ते या लागो सियावने का प्यो दला हो दे ते जा रे रे एरी सियावने ने खम्या तुए जें चनो को भे में त्यावगा इंग्लिश का कौगा प्यो लाने ने वाजी प्या मलू रो बाबू चनो खसाई साई प्या प्यो लाने तुगा अंसु अपुन भी साया टिव्या ठोई लाने धीमा तुरुने लम्मा ठुरा रे ते से मैदू फैजिले मेरू जाऊंगू ख
ခမရလေးစာနဲ့ကျွန်တော်ပို့လိုက်ပြီးနောက်ဆောင်ကတော့မေဆေ့အက်ရှလီရဲ့တေးရန်စာကြီးတဲ့တာဝန်ခံရှင်နေကြီးနေကန်တော်စီကိုပို့လိုက်တယ်စာရွက်ကိုကျွန်တော်အကြောင်းသားငေးကြည့်နေတယ်ဖတ်ချင်စိတ်မရှိတော့နေကန်တော်ကကျွန်တော်ကိုရဲ့တေးရန်စာတာဝန်ခံရှင်နေမှာခမရဘလို့လုပ်တည်တယ်လဲခမရကိုမှာတေးရန်စာမေးလို့ဆောင်ရှိတယ်လေကျွန်တော်အချိန်မောင်းများစွာဖတ်ခဲ့တာပဲကျွန်တော်ကိုရဲ့တေးရန်စာကိုခမ
tiran sih le sih ni be. Di lo tu kemoya tiran zaku papu cina tahu le. Terus leter bi macam ni. Kamu aku guna cina aku pakai napa? Cina mah meli tu zaman sih dia. Tapi me, kamu aku cina mah biasa bu. Enak ka? Kamu ya mungkin sih ni lewe sah ni. Cina kongai pia, cina mungkin sura tu tini bala. Hoga, hoila. Ada nasi ni pilih lurai, amu itu ima melura. Cina ka nasi line pilih bibe. Dah kaisam siule, aku yoga ni, aku temu kenga adik apa? Cenoa, leda mama ni sabiore. Di sana semua yoga pilih ludiya yang sari mahabu, tu bima, yang dulu wine ni ludiya, mayu yang ludi jama jau ni ludiya jere sa. Rene di ka, cenoa ku kai jinire. Saya macam mana ludiya, jere thare sabah mister Ashley. Cenoa kulu, teru piora saya muka mau. Cenoa ka, tu masong ini napa ma? Aniaga tu la yah le, kamera kah mami la yah bu, mian ni yah naga, dek semua cinta jawab ya. Tapi me, tu mema kah ni orang jawab, nama ni bi piusu le, tercakap mema ni soye, tu nabi ni lodha ba, tu kah dia uteh, tangan piusu le, tercakap le ma nama ibu. Tapi me, paman tu mula mula, kamera sari pihaji ba, nasong sa jonga, aku doga tu ni bi, rujuk jauh ni, enak kamera belu tele mister ini. Jenolatan, madaare, tuga sah periosi thadabi sah tau julabare. Kamiya sejauh dala mesra asli, mau bu, yo, diibagu pergi ba. Kamiya lu jenah jali me. Ono je ya apa way ma, doka beri tania sih de. Luna ha, teang teama pibisoye, anizo nugu tania pilar de. Tugu, amianan saunji ni lu le, khasaya de. Tu bo ma, padu ma tesam si jarabu, tu nguri gu. Luibu jangan sini nello, tena cara. Padukan belu cobi obi obi, mayu nahu. Aida ma, siawu ni le pare. Kamiya tami ma, tajane siawu ni, suni jibo bia. Tamamu, di sawu papa. Tu biar ari, homo do, madi. Tu biar ngaro, hambi mambi, tu godu, yongjimu abi. Dia tua, tu godcno, duru kaga, mola mide. Cno kelatai ma tabi, akangwa si shaudaro. Tuga kalang josa bi. Asyikaniku cawan di lembu kaya lembur eh, kami aye amui ringsheni jisi jono sahir ada, tuko jono abisun sembia tapa eh, alangku adesi jira eh, kami aduh jono balu biar umle, message asli pelanye jono Florida ladoan eh jono biar bi ba, jono ku tinian niaku cidoan eh jono le biar ba, sana sana kami a biar jen biar le, tuka thala bi lasan bi eh, tulah degal eh tulu pen isasa. Kami ayah mama rujukah, semian ku mian bia, Florida terdaro, si mian biasi dia alam terdara, tu bia ma bia lama malam mati bu, kah mama lama tu jono jauh lare, tapi ulo emosian bi, lama tu dia uteh ye, alam narang kau ne, pihak si kujang kalang demi bi, tesis nienda ne bi, terau tu pihak si ni le yedang uda jani ayi, mieku jono ngongji laypare, amau ne tu, tenye ne si tu ni le, terau bo tu. Mami engkau itu terontai, anu mungkin na puh bodoh jadi, jono tesa sulai pare, jono gua, tiada di naisa kere, di mema gu, kosan siri, nyasan siri, jono latung piamami huye, rena dia selangu, jono miuma, sana sana ka, aman dia gu ta, jono lakane, tiada di cincin tu, tu pesa siasi di guro, mama riche pesa yali me.